即個古啲錢咧，古偷錢咧，古係古嘢錢咧，古係古嘢表，古係古嚟偷錢咧。 ဒီလိုမျိုးရုပ်ရှင်ဟိုကာကြီးဆိုတာတာဝန်တော့ကြီးရပါတော့။ခံစားချက်ကတော့ဟိုမနိုင်ပြည့်တိတ်တော့ကိုယ့်အကူဆိုထားအားသိမရဘူး။ဟဲ့တဲကွဲကျမတဲကွဲလာတော့ရိုးရဖြစ်နေပါပြီရှင်။တဲကွဲကရိုးရဖြစ်နေ။မကိုဝေးကြီးတချင်းနဲ့အတိုင်းဖြစ်သွားရဲ့ဘဝကလည်း။တော့ထဲတော့တော့ ဒီစက်ပြောရင်ကောမျိုးသမ်းလိုက်ပါကြိုက်တယ်ကြော်တဲ့အောင်ကိုကြော်တဲ့အောင်လည်းချစ်တယ်ညီမလေးစက်ထွန်းလည်းကြိုက်တယ်သူကချောတယ်တရုပ်လည်းဆောင်လက်တယ်နော်ဆိုတော့ကြိုက်တယ်မာအီမိုးကြီးကိုလည်းကြိုက်တယ်ကိုဝေကြီးကတချင်းလေးလို့ဆိုဖို့ပေါ့နော်ဇဝင်ဒေးလေးတပုတ်ရှိရပေါ့အဲ့လိုကိုဝေကြီးပြောပြရပါကြိုက်ပါတယ်အရန်ကြိုက်တယ်သူအရင်တုန်းကမိုဟီကိုတို့ကိုရဲတိုက်တို့ကာမျိုးလေးတွေဇလန်တွဲအမုံကြိုက်တယ်သမီးကြိုက်တယ်ဟုတ်တယ်ကျွန်တော်တင်တဲ့တေးဆရာနဲ့သူတို့တိုင်ပင်ပြီးတော့ပဲဟိုစင်ပြေမယ်တင်ဟိုပေါ့လိုက်ဖက်မယ်များတင်လို့လားမသိဘူးမိမမသွားပြစ်လိုက်6တောက်ထိခိုက်ထားလို့အဲ့တော့က6တောက်ကျိုးထားလို့အဲ့တော့ ဒီလိုမျိုးရုပ်ရှင်ဟိုကာကြီးဆိုတာတာဝန်တော့ကြီးရပါတော့ခံစားချက်ကတော့ဟိုမနိုင်ပြည့်တိတ်တော့ကိုယ့်အကူဆိုထားအားသိမရဘူးပေါ့နော်အများကြီးအချိန်မပေးဖြစ်ဘူးဆိုတော့ဒီထက်ပိုပြီးတော့ဟိုပေါ့အားတော့ထည့်ချင်တာပေါ့နော်ဒါမဲ့လည်းကိုဝေကြီးတို့ကလည်းအများကြီးပြပြပြီးတော့အဆင်ပြေသွားပါတယ်အားလုံးဟုတ်ဝမ်းသာပါတယ်ဆိုရတာဟုတ်အဲ့လိုလေးပြောချင်ပါတယ်ဟုတ်ဟိုပြောဆိုတာကိုဝေကြီးဆိုတာလည်းဟာနောက်တော့အရန်ကြိုက်တယ်ကိုဝေကြီးဆိုတာတော်တော်လေးကောင်းတယ်ရှယ်အရန်မိုက် ကိုကကိုဝေးကြီးပူတော်ချိန်ဟုတ်ကဲ့ဝမ်းသာပါတယ်ကိုချစ်တဲ့ဟိုမမိုးတို့ရောเนาะအများကြီးပဲကိုချစ်တဲ့အမှုပညာရှင်တွေအားလုံးလည်းပါတယ်ဇက်အိမ်လည်းကောင်းတယ်တကယ်တော်တဲ့ director တွေရောတီးဆရာတွေရောကျွန်တော်ကလည်းတချင်းဆိုရတဲ့သူတယောက်အနေနဲ့ပါဝင်ခွင့်ရတဲ့အတွက်အယံဝမ်းသာတယ်အမတ်တရားပေါ့ဘဝမှာကြိုက်တယ်ကြော်တဲ့အောင်ကိုကြော်တဲ့အောင်လည်းချစ်တယ်ညီမလေးစက်ထွန်းလည်းကြိုက်တယ်သူကချောတယ်တရုပ်လည်းဆောင်လက်တယ်เนาะဆိုတော့ကြိုက်တယ်မာအီမိုးကြီးကိုလည်းကြိုက်တယ်အယံကြိုက်တယ်ဟုတ်ခုကျမ်းမာရေးအချိန်ကြီးကအဲ့လိုပဲတိတ်သူကရာသီဥတုအပြောင်းလဲနေဆိုတော့အဲ့အတန်တိတ်အားမရသေးလို့ခဏနားထားတယ်ဟုတ်ဟဲ့တဲကွဲကျမတဲကွဲလာတော့ရိုးရဖြစ်နေပါပြီရှင်တဲကွဲကရိုးရဖြစ်နေမကိုဝေးကြီးတချင်းနဲ့အတိုင်းဖြစ်သွားရဲ့ဘဝကလည်းကျမလည်းမပြောရတော့ကဲကြပါအောင် ရချက်ကတော့ကိုယ်တချင်းလေးကိုထုတ်ချင်တယ်ကိုယ့်အကူရေးချင်တယ်ကိုယ့်အကူရေးပြီးတော့ကိုယ့်အကူလည်းထုတ်ချင်တယ်ကိုကြိုက်တဲ့တေးရေးဆရာတွေကိုတငယ်ချင်းတချို့ကိုနဲ့လိုက်ဖက်တဲ့ချင်းလေးတွေလည်းဘာမှအဲ့လိုအမတ်တရားလေးတော့ဖြစ်ချင်တယ်ပေါ့ဟုတ်ကျွန်တော်အကြောင်းပွဲမှာဆိုတာကျွန်တော် farewell ပေါ့နော်ကျွန်တော် zoology နဲ့ပြီးရဆိုတာအကြောင်းပွဲမှာဆိုတယ်ဟုတ်တယ်ဆိုတော့အဲ့ဒီတီဝိုင်းอ่ะပေါ့နော်အဲ့လိုတွေ့တော့ကန်းလန်းတာနဲ့ဆိုပြစ်တာစပြီးပထမဆုံးတော့မန္တလေးသူဆိုတော့မန္တလေးက share မှာပေါ့အဲ့နောက်ပြိုင်ပွဲဝင်ဖြစ်တယ်ရှင်မြန်မာဒီ singing contest ပေါ့နော်အဲ့မြန်မာပြည်လုပ်တဲ့ပွဲအဲ့မှာပြိုင်ဖြစ်ပါတယ်ဟုတ်အဲ့စုပထမရပါတယ်ချက် ရှိပါတယ်ဟုတ်ကျွန်တော်တချင်းလေးတွေရှိပါတယ်နှစ်ပုတ်လောက်ရှိပါတယ်နှစ်ပုတ်သုံးပုတ်လောက်ပေါ့ဟုတ်ဟုတ်လာခဲ့မယ်ရှင် အားလုံးပဲခါတိုင်းပြောလိုပါပဲစိတ်ချမ်းသာပါစေကိုကျမ်းပါပါစေကျမ်းမာရေးပဲကြီးစိုက်ပါကျမတို့ကျမ်းမာမှာပဲကျမတို့ရဲ့ညီမချက်တွေစီသွားလို့ရမှာဆိုတော့အားလုံးလည်းကျွန်တော်တချင်းလေးတွေတက်နိုင်အောင်စူးစမ်းပြီးတော့ထွက်နိုင်အောင်စူးစမ်းပါမယ်အားလုံးလည်းချစ်ပါတယ်ချစ်ပြည့်ရတဲ့အတွက်လည်းဒီတချင်းနဲ့တူချစ်ပြည့်ရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်